လေးစားရသောတတရှိအပေါင်းတို့ခင်ဗျာယခုရောက်ရှိနေသောကျွန်တော်များဤကက်ဆက်အတန်ချက်ဆက်မှချေပြောတင်ဆက်ကြပါရယ်ခင်ဗျာအင်္ဂါနောတေသံဆုံးတွင်ဌာနကဦးစီးထုတ်လုပ်လိုက်တဲ့ဗရမယအုပ်ဆောင်နန်းကြီးမှောင်ဓာတ်တုဖြစ်ပါရယ်တင်ဆက်မှာကတော့တန်ရေးဆရာမျိုးမသိအောင်ကစီစဉ်လျက်မင်းသားပြည်သူအသေးကြောပလဲစိန်မင်းသမီးမှလင်းလန်းခွေလာလေးစိန်ဩဘာကြီးခေဝင်းကြီးမိမကြောင့်အန်တီညရွာသားမှာစိန်လန်းငွေနဲ့တွက်ဖက်ပြီးအသုံးတော်ခံထားပါတယ်။ယခုအချိန်မှစပြီးဆက်လက်သောတာဆင်ရပါသို့ဟုပဏာမဖြင့်ဂါရဝပြုလိုက်ရပါတယ်ခမညာ။မောင်ဝင်ခိုင်းဟာ ဝတိသာပြောရလားကွယ်။ဒီနေ့ပြောပါလိဝတိသာရဲ့စိတ်ချကြလိုက်တာ။ဤသာဘာဘီသတ်တွေ့ဟူးဒီမမမမေဘူးမေဝင်ခမေအမေဟူးအပလီချဲလေဆွေတီနေကနောရာကလောဆုံးဝတရားဟောရကလောဆုံးဝတရားကစ္စမနိုင်မောင်ဝေခိုင်းနော်ကိုတစ်သာအေးလူကြီးမင်းများနေပြီးတော့မိသားထားလို့အချင်းလမယားဘဝရောက်နေရတယ်ပြလန်းတော့မောင်ဝေကလည်းဒီသဘွေတကားမတင်နဲ့ဒါကြောင့်လောကနီတိကပြထားတာကရတ္တိဝိနာနဆောင်ဒီမှာဝီစီဝိနာသအနဝါထောက်သဝိနာပေါက်ခဏီပတိဝိနာကညာတော့ဟေသံဒီမလာမဝိနာကင်းသောရတ္တိညင်ဒီနာတော့ပရိမတိနဲ့ဟောသဝိနာခင်းသားမကင်းသောပေါက်ခမီကမီနာတော့ပတိမတိနဲ့တဲ့ပတိဝိနာလေးမကင်းသောဟောကညာသောသမီးသီလီနာတော့ပတိမတိနဲ့ကြာလားနော်မှန်ပါရဲ့ကိုတိအဲ့ဒါအမျိုးသမီးတွေကျွန်တော်တို့အမျိုးသားအတွေ့ကြတော့ယဟန်ဘုံကကျုံမတိနဲ့ကျွန်းတော်ဟုကဆူမတိနဲ့ကညာဟုကယောက်ျားတင်နဲ့လျောက်ျားမယရှိတိနဲ့ဟဲ့တဲ့ယောက်ျားသားများလည်းသားမယရှိတိနဲ့အေးကိုသားသမီးကြတော့သမီးကိုချီ36နှစ်သားကိုချီအနှစ်20တခုအကျွယ်လီမျိုးနွယ်သားစဉ်ခဝဲကြီးမသမီးသားကိုပေးသားထိန်ရမယ်လို့တုတ်ပတ်ထေးရပါဠိတော်မှာလာရှိတယ်ကြားလားနော်ဟုတ်ကဲ့မောင်ဝေခိုင်းစာနာနီချင်းကောင်းမှလင်ကောင်းရဆိုတော့မှန်ကန်နေကြားလားနော်မှန်ပါတယ်ကိုတိသာအမလေးရရလူကြီးမင်းများကောင်းတော့မောင်ဝေခနဲ့ကိုတိသာနဲ့အကြောင်းဆက်ပေါက်ဖရာယနေ့ကစားပြီးတော့သိချမ်းလာဖို့အရေးကြီးတယ်မောင်ဝေခိုင်းဟုတ်ကဲ့ကိုတစ်တာမဝင်ရဘူးငါကချစ်တာလားဩချစ်တာဗောမဝင်ရရဲ့ကိုတစ်တာပါချုပ်ကောင်နော်တမမမတော့ဖះဆုပန်းနေတစ်တာလေးတခုတော့ဆုံးခိုင်းနေလို့ပါဘာဖြစ်လို့လဲဗျမဝင်ရအသက်ကြီးလာပြီမဟုတ်လားဟုတ်တယ်လေမဝင်ရအသက်ကြီးတော့နောက်တစ်နေ့ကျတော့မဝင်ရတဲ့ခေရာလေးတွေတွေ့တော့ယူသွားတော့မဝင်ရကိုစစ်ထားမှာအမဲလေးမဝင်ကလေးကဲကဲကဲမဝင်ကသဘောရောများတိုင်းကျုပ်လိုက်တာဖမယ်လိုက်တာဖမယ်ဘယ်လိုဆိုရမလဲဗျကျွန်တော်မသစ္စာလေးကျွန်တော်မသစ္စာလေးမဝင်ကတသက်ကိုမပြစ်ပါမဝင်ကတသက်မပြစ်ပါပြောသည်များဆိုသည်များတကားနားထောင်မှာပြောသည်များဆိုသည်များတကားနားထောင်မှာနားမထောင်နဲ့လေနားမထောင်နဲ့လေဖះစုပန်ပြက်လို့ဖះစုပန်ပြက်လေအဝီစီတို့ကြပါသေးလားလေအဝီစီတို့ကြပါသေးလားခမညာအမဲလေးအသက်တို့လုံးရှိလိုက်တော့။ကွာလီလူမြခိတာဆောင်းမဖာရဦးဘိုးနဲ့ကိုသေးစား။အေးကိုမလာဘူးလားမောင်ရဲ့။ကိုမလာဘူးလားမောင်ရဲ့လို့ပြည်ပြီးတော့ပြောလိုက်လို့ပါမယ်လား။အမဲလေးစိတ်မကောင်းလိုက်တော့မောင်ကရဲ့ကိုသေးစားသစ္စာပြုလိုက်တာမတိကြမောတိကြမောမပြောနဲ့မဟာပထဝီမြေကြီးတုံဟီသွားတယ်ယုံကြည်ပါဗလားဗျာခုမှပဲယုံတော့တယ်ကိုတစ္စာရဲ့ကောင်းပါပြီကောင်းပါပြီမောင်ကစိတ်ချမ်းသာပေါ့အရေးကြီးတယ်ကြာကိုတစ္စာဗျာကလေးတွေလူကျင်နေသူကလေးတွေလူကျင်နေကလေးတွေတင်ကားဝါးဝါးလေးနဲ့မြင်ရလို့ရှင်ကျွန်တော်သိပြောပါလိမ့်ဗျာသိပြောပါပြီကျွာတန်းရှင်ကိုကျွေးရသွားတောင်းလို့လေကောင်းပြီကျမစရင်ရင်ပေးလိုက်မယ်ဟုတ်ကဲ့ရလို့ရှိရင်တခါလေပရိခယာရှင်ပါလူပွဲပစ္စည်းအစုံပေါက်ကိုတစ္စာရဲ့တခါလေဝယ်ခဲ့တော့အမလေးသားလေးတွေလူတော့မယ်လားဟုတ်ကဲ့လူတော့မယ်အေးသာမောင်ကြီးခင်ဗျာမောင်ငယ်လေးတင်တယ်ငါသားလေးလှူတော့မဲကြာလားနော်ပရိခယာရှိပါဆုံးလေးသွားဖဖေးဝဲခဲ့မဲမောင်ကြီးခင်ဗျာကိုကြီးလေးကယူဆိုင်တော့ကြာဟုတ်ကဲ့ဖဖေးနော်အေးဖဖေးမားတယ်မတော်မီတွေတော်မီတွေကြာလားနော်သိပါပြီဖဖေးအေးမသိတာသိအောင်မတတ်တတ်အောင်မလေးမလားလေးမောင်မဲဆုံးမတော့ဟုတ်တော့ပြောတာတဲ့အနောက်မလို့အသွားမလို့ပြောတာတဲ့စိတ်ချပါရစီတဲ့စိတ်ချပါရစီညီလေးတက်ကိုစိတ်ချသွားပါဖေဖေစိတ်ချသွားရာဖေဖေတတော်ပါလေဖေဖေငါကြားရပါလေအောင်နော်ကောင်းပါပြီကောင်းပါဖေဖေဝယ်ခဲ့မှသား
မောင်ခိုင်ကိုတိသာချုပ်သွားတော့မကြလားကိုတိသာပြကြာကြီးမနေနဲ့နော်ကောင်းပြီကိုတိသာမရှိရင်မနေတာမြန်မြန်ပြန်လဲနော်ကိုတိသာကောင်းပြီမောင်ခိုင်ချုပ်သွားပြီမောင်ခိုင်ချုပ်သွားပြီသွားပြီသူတသနာနန္ဒအဝကကျွတ်မှတ်เสียဇလန်းဆမ်းမယ်လို့မပြတ်တမ်းမှတုတ်ချီတင်ကအမြန်လာခဲ့ရကျုပ်အမည်တင်ညာကတော့သဘောဖြောက်မှတ်သေးဘူးတောဆောင်တတ်ပါပဲသူတို့ပြည့်ချရပေမဲ့ဟိုဆယ်ဘဝကျော်ကတမဲတော်တဖာစင်းမောင်ရင်နမတော်ခဲ့တဲ့ဓမ္မမေခိတကိုလာပြီးတော့စောက်ရှောက်နေရတန်ရုံးစင်မကင်းမဲ့ဘူးတန်ရုံးစင်မကင်းမဲ့မေခိတကလည်းလူဘဝကနေပြီးတော့ဘဝပြောင်းလာရပေမဲ့လင်းဖြစ်သူမောင်တစ္ဆာနဲ့တန်းနှစ်ယောက်မောင်ကြီးမောင်ငယ်ကိုဆွဲလန်းပြီးအယူမဖြောင်းနဲ့အယူတိတ်လို့နှစ်သိန်းဖြစ်နေရတယ်ဘဝနှစ်သိန်းဘဝရောက်ပေမဲ့ตาเนี่ยเลี้ยงโซ่แล่นပြီးတော့နေငူညာငူတငူတဲ့ငူနေတော့အိတ်ရစ်ကူတော့အိတ်နောက်မချမ်းသာဆိုသလိုကိုလည်းစိတ်မကောင်းဘူးပေါ့ဒီနေ့လည်းပဲလက်ဟူတော်လက်လာနေနမခေါ်ပြီးတတိပေးဦးမှာနမယေမခိတာမခိတာအောင်ငါအောင်ငါမိုးရီဝါရဲ့မောင်ပြားဤလို့မဲတော့ရဲ့တတိလက်ထားမှာပေါ့နမရဲ့အောင်ငါလေဆိုင်ပါလို့ไม่รู้เลยบัวชะละเนี่ยเอาซวยเลยว่ะดิดีมอมอมออะยังก็โลพ้อไปไม่ส่งหรออะยังก็โลชิงพ้อไปไม่ส่งหรอแม่คิดอ่ะမောတဖုံအဖော်မဲတဲ့ကွယ်ရွာနဲ့ကွယ်မို့ဘုဘုဘုတဲ့ဒုက္ခရှာမောအဲရိုးရင်းကြီးမှလည်းခင်းပါလားဟေးအော်ရွာလိုက်ပါနဲ့မောမောင်ကြီးနာဘဝချလာတာကိုယ့်ကိုယ်ကိုသတိထားမှာဟုတ်ပါတယ်မောင်ကြီးနာရဲ့လူကဝမှာပြုတ်တရာဒီဆေအကျော်ကဟောကြောင့်အယူများမဖြောက်လီမင်းကံကြမှာဖားလာလေတည်းဒီဘဝနဲ့ပဲရှင်ဘဝမဆက်ဖဲตวยบาติจาโอก้าวผู้ใสตวยจ้องสู่จิตแท้จุดตังวินบาติจองจ้องสู่มากาเดชมได้ชื่อบาติลูกบวชนี่ห่าก็ลุ่ญหยองสู่ตองบ่เลยนี่โบตองอลาจีมาเดโกอีนี่เกยะบวชดีจะมากยินมาอเมตารุวะจองအမေပါလေဘဝပြောင်းလဲရပြီမဲ့တဲလေသာရောစင်ကြီးပါလားမောင်ကြီးတို့မောင်ငယ်တို့ရဲ့သားတို့ရုပ်ဤပြီးတာတီရေကြီးဆောင်ရတပေါက်ကြယူနဲ့မိဘတို့ဝမငိမ့်စရန်ဖို့တာအမေမှလက်တွေ့ရင်ဆိုင်ပြီးနေရပြီတာမိဘမြင်တာကြီးမာတာပေါ့လူဘဝမှာပြုတ်တည်းကံဒီเธออาจารย์ขอจังอายุเมียมาเผ่าดีเบ้กันจะมาพาละลีเตะเนี่ยสีบวชเนเวสีบวชมะแท้ด้วยบาสีจังก้าวผู้สิ้นสวยต้องสุติเค้นหยุดตังวินบาสีจังต้องสุภาเป็นย
မလေးကိုနဲ့တောင်းမနေရတဲ့ဘဝတိုက်ပုတ်ကိုသတိထားမှာပေါ့နော်။ဒါပေမဲ့လည်းလို့တာရောစင်ဖို့တော့တတိတနေ့ပဲလို့ပင်ဖြစ်ပေမဲ့လို့မပြေတိုင်မှုမောင်ကြီးမပြေတိုင်မှု။အော်ဒါလေမောင်ကြီး။မမေခိတမြမလေးကိုတာလီလေးတနေ့တနေ့ပြမယ်ဆို။ယက်ဒီကဒါလာကနှစ်ဆိုတာလို့ဖြစ်လာပြီ။မြမလေးကိုတာလီလေးပြပါ။မြမလေးပြရင်စိတ်ချမ်းသာမယ်မောင်ကြီးရဲ့။ဟုတ်ကချမ်းသာလေမင်းလူဘဝမှာကြာရင်ခဲတဲ့နောက်နှစ်ယောက်မောင်ကြီးမောင်ငယ်နဲ့လင်ဖြစ်သူမောင်သစ္စာကိုငါ့နမတန်းတန်းဆွဲညီညီတွဲ့ချင်းနဲ့နေ့ပူညာဘူးဒီလိုပဲနေ့တိုင်းပူနေတာနေ့ရှိသေးပြီ။ဒီနေ့ငါ့နမသားလေးလင်လေးမြင်ရမှစိတ်ချမ်းသာမယ်ဆိုလို့ရှိရင်ဒီမောင်ကြီးနဲ့ပြပေးမယ်ကြားလား။တောင်းပါပြီမောင်ကြီး။တောင်းပါပြီ။ငါ့နမတွဲ့ချင်းနဲ့လင်ဖြစ်သူမောင်သစ္စာသားနှစ်ယောက်မောင်ကြီးမောင်ငယ်မောင်ကြီးနဲ့လက်ညှိုးညွန်ရာကိုကြည့်ချိုးပေါ်မှာကြည့်။မလေးကြည့်သားမအောင်လို့တွေ့ရနေရမလားမလေးစိတ်ချမ်းသာလိုက်တာစိတ်ချမ်းသာလိုက်တာဒီအကိုနှစ်ယောက်မုန်းနေလူပြီးသားနေကြတာကိုကြည်သားအငယ်ကလည်းလွယ်သူတွေဆိုပြီးကိုကြီးမသားရဘူးဟဲ့လူလေးသားအကြီးကိုညီလေးပဲပေးလိုက်ဦးမှာပေါ့သားရဲ့ဟင်ဟုတ်ကိုတိစားပါလားအမလေးလေးသူမတော့စလို့ဝလို့တသွေးတမွေလေးဖြစ်လို့သူကတော့အမလေးစိတ်ချမ်းသာနေတယ်ထမရဲ့ဟင်မောင်ကြီးဟေးနေသားမအောင်သူ့ဘေးမှာထိုင်နေတဲ့ဟိုအမျိုးသမီးတယောက်ကဘယ်လိုလဲဟင်မောင်ကြီးနင်ကတည်းကရှာရှည်တဲ့ကလေးမှာပဲတွေ့ချင်းမြင်ချင်းနဲ့ဆိုလို့ကြည့်ရမြင်ရတွေ့ရအောင်ကြရပြန်လို့လေဟိုမဲဒီမဲနဲ့တဲရှာရှည်တဲ့ကလေးမှာသိပါရဲ့မောင်ကြီးမောင်တိစားလားထိုင်နေတဲ့အမျိုးသမီးကမြင်သေးပြီးကမှနောက်ယူတဲ့နောင်မင်းကအမလေးလေးပြောလိုက်တော့ဖြစ်သွားပြီမို့လားသမီးတို့ချမ်းသာလိုက်တာကျောသမ ्या စကားတော့တကြလိုက်ရမျောသားပြီးပပရဲ့ကျောသမ ्या စကားတော့တကြလိုက်ရမျောသားပြီးပပရဲ့မတက်ကရင်မဆုံးပြီးသာတို့သမီးနဲ့အမေတို့ကတော့မချမ်းသာလိုက်ရဲ့ဖီရလေးကိုသစ္စာတော်ပါပြီရဲ့အစကတော့အပြောတစ်မျိုးအလုပ်တစ်မျိုးပဲဟင်းမခိတာမင်းမနေလို့များသိမ်းသွားလို့ရှိရင်ငါနှုတ်မိမ့်မှာမယူဘူးကျော်ဟင်းမလဲကိုစကားကိုမေးပြီလားမောင်ကြီးမေ့သွားပြီလားသူမလဲသွေးနဲ့ကိုသားနဲ့ကိုပဲနေနိုင်မလို့လားသားလေးတွေကိုမိတွေနှိမ့်ဆက်တာမှသူမစိုးရိမ်ဘူးမစိုးရိမ်ဘူးမိတွေနှိမ့်ဆက်တော့မယ်မောင်ကြီးကမိတွေဆိုတာကောင်းတယ်လို့ရှိသလားဟင်မိတွေတော့ဂေါရမီဆိုတာတယောက်တည်းကျမကြားဘူးပါတယ်မိတွေပထွေးဆိုတာကောင်းတယ်လို့ဟင်းမလဲရာဇဝေးမှမကြားဘူးပါဘူးမောင်ကြီးတရဲ့တိတ်ချက်တော့မယ်ဟမလေးကလေးတွေကဘာမှနားမလဲပဲနဲ့လေအချိန်တောင်အရွယ်ရောက်လို့ရှင်ဟမလေးဖက်ဖက်တွန်းတော့ချင်းကျူးချင်းနဲ့ဟမလေးသင်္ကန်းလေးဖြည့်ချင်းနဲ့ဆိုလို့ရှင်ကိုတစ္စာရှင်တော်ရှင်မဟုတ်တော့ဘူးဟမလေးအဝါရဲ့သင်္ကန်းလေးနဲ့မှရှင်ရဟန်းပြုနိုင်မှာမလားနော်ဘုရားသူတာဝန်ရှိပါတယ်ဟမလေးအစစအရာရာကျန်းသာနေကြရောမယ်ဟမလေးကျမသားလေးဒီတစ်ခါရောက်တော့မယ်အမေမရှိတဲ့ကလေးတော့ရောင်တောင်တောင်အဖမရှိတဲ့ကလေးတော့တိုင်ငုံမြောင်အကိုမရှိတဲ့ကျောင်းဘယံဘာဖြစ်ကြပြီသားတော်တိကျတိကျအဘောသားရဲ့ပေါင်းကြီးလားမခိတာကျမသားလေးတွေကိုလေကျမစိတ်မထလို့လိုက်ပြီးကျမစိတ်ချောင်းဆောက်လျှောက်ပါရစေပေါင်းကြီးနဲ့ကဲကျမလိုက်ပြီးဆောက်လျှောက်ပါရစေကျမကိုခင်ပြပါပေါင်းကြီးနဲ့သမှုရိယသာရုံးစဉ်တဲကြီးမားတဲ့ကလေးမှာပဲလူကြီးကြရင်ခဲတဲ့သားနှယောက်မိတွေးနှိမ့်ချက်မှာဆိုလို့ဖြစ်လေရဘောကလိုက်ပြီးစောက်ရှောက်ဖို့မောင်ကြီးနဲ့ခွင့်တောင်းနေတော့ဟုတ်ပါတယ်မောင်ကြီးငါ့နမဒါတော့မှသံရိုးစဉ်ကြည့်ရင်လိုက်ပြီးစောက်ရှောက်မောင်ကြီးနဲ့ငါ့နမတာဝန်အားလုံးယူရကြစိတ်ချပါတော့မောင်ကြီးနာစိတ်ချပါတော့သာလူလေးတို့အမေလိုက်လာပြီသာတော့အမေလိုက်ခဲ့ပြီလူလေးတို့ဘောကဟောင်းတော့လားသာလူရဲ့နောက်ကျောင်းရဲ့ပြန်လာတော့ဒီသားနဲ့ရောက်ပြည့်စုံလေ။ပေတော်တောင်းအမေမမနာရတယ်။အေးသားရဲ့လူလေးရော။ဆမလေးသားကြောင့်ပူဆွေး။သားတို့ကြောင့်ပူဆွေး။
¡Me lo
妈妈一生的病来我你给我跳了来你会发看人的这个路西发来的哎你过年有地上来当个饭你家地里的猫咪啊当来嘛家发来的当来嘛家呢被面做你家发来不能哎呀猫咪猫咪这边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 这你的呀，他没啥的路标吧的，贝贝，他没啥的道路路出来，今天我来叫路多，道么贝乌贝贝，道么贝罗多啊不多啊道么，没啊哩，他没么接贝乌的，他没伊哩西的手机罗，他没伊哩乌恰带吧的贝贝，哎乌恰带罗，他没伊出来的，路道干么不推道干手机罗哩，你的呀干起来的贝贝，哎乌干起来不拉手机罗没没啊哩，你的乌也吧的贝贝，也有你当不干的，你罗阿没最近说嘛漏他的。别生气了，别这么说了，别啰嗦了，妈了，妹妹，这老肉，这瓜的米给你我了，现在路没标牌呢，路那刀妈妈的对不对？刀妈呢，看家了，你嘛，你们也去了，你俩那哪里去？妹妹，俺们来忙活个，也得拉一拉忙活个，也得拉一拉，哎，妈那没那悲伤了。妈那么爱那悲伤了，咦？妈那在的关公，咦？在的关公哦，咦？哎，猫哎，猫哎，原来是多哈的干的多，咦？阿皮巴里妈个，这边妈来了，妈，皮卡妈大爷，皮卡妈大爷，康地来东，有事上江来，俺来大爷。哎，妈表弟呢？他妈表弟呢？大爷，明个都出我表弟的，阿娘嘛，老阿妈老表弟的，妈表弟呢？大爷，阿皮妈妈个，不啦？妈来哭着嘞，妈那刚木匠，妈哎那把那被子看路看呀，妈阿东妈家路，妈路没哎，地老高地那妈路没西，皮妈在抢嘛嘞，皮妈西妈路在抢嘛嘞，哎里头，阿叫妈出瓜不瓜，妈路天冷不阿公爷那来都看，ये मेलो तभी जाए बा तभी संक्रमण तुलिए ये लोने कले कले
起了你家呢我没有我没听没有没有除了两年我没听见希望希望的拉起哎呀苏苗点米阿拉哈我米拉了心里也没别那么谁把你睡了不你自己嘿妈那那么我俩太低你自己太低了妈才没抓妈妈有个人呢这里的阿瑞瑞阿弟的阿妈心里我妈是三路的阿伯龙子呀子呀子呀我在这也在垃圾那么你也在垃圾那么我来记得嘛哦我哪里的姑娘也在这里在这里我来干嘛没的碰到你的压他没的照常的吧不呢照常的吧不呢呢大家我路阿切阿用干嘛公司都没的费没戏月先天没天阿的就你的吧天没天阿的就你的吧呢哦记得阿不了没压紧那哦托比了哪里我阿在这里哪里我阿在这里呢你呀翁这个人没先见在目你呀翁这个人没先见在目再用我再靠谱大路爷爷你再看我的东西你呀哎大路爷爷娘孟爷娘孟爷爷爷今天妈咪了吧爷爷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 回去的咱们还回这看着咱们的红颜喽要上你他们来的嘿你们给他们妈咪的老大爷妈咪把你爸爸妈妈给你家来喽可是你们不能平常要给你阿妈给你爸家来喽这边老妈哎，妈咪，屋里吧？哎，没得地方了，我们家。嗯，进来了，进来了，妈妈来了。
ဟေးလေဘာလို့ဟာတပည့်တွေမှရမကောင်းဘူးညာဟာဘာဖြစ်လို့လဲဟာဘာဖြစ်လို့မကောင်းအောင်မလဲဆိုတိလေကတပည့်နဲ့တပည့်ကတိကတိနဲ့ပြောတို့ကမလေးတို့နဲ့လည်းပြောလိုက်ရောလေတပည့်ကတသားတို့ကိုဟဲ့ရေလုံးနဲ့ကြည့်တူးချလိုက်တာဟာညာဒါလည်းရက်ဆက်ဘာနာသစ္စာရတဲ့တူနေရစလုံးကိုင်းဦးလေးနဲ့အိမ်လာပြန်လိုက်ခဲ့ကြအဲအိမ်ပြန်လိုက်အိမ်ပြန်လိုက်ဟာတတပြောရင်လည်းဆောင်းအောင်နော်ဟာလို့ဟဲ့တို့ချက်လဲတသားတို့အသက်တကြီးကြီးကိုလည်းမထားရဘူးဒါတော့ဟုတ်တယ်ကြီးအဲ့တော့အကိုကြီးရဲ့ဦးလေးကတသားရဲ့ကြီးတယ်မဟုတ်လားအဲ့တော့တသားတော်ရကိုလိုက်ခဲ့အာသာသာလောက်ကိုလိုက်ခဲ့ရမယ်ကဲလိုက်တယ်လိုက်တယ်ဦးလေးကလိုက်ခဲ့ရမယ်ဟာဦးလေးဟေးဖိုင်မကြီးကဝိုင်းဝိုင်းတောက်ကြီးတောက်တုံးကြီးဟာဟန်ကြလိုက်ကြဟာဝိဖို့ပေါ်ကားဘူးလားဦးလေးဟာကြောက်တော့ဝိဖို့ပါမလားဟာဒီမှာသမင်းစားလိုက်တော့ကွာမင်းရဲ့နာမည်ကသမင်းစားနေသေးတယ်လားအဲသမင်းလေးစားတယ်အိတ်လေးအိတ်ချင်တယ်ဦးလေးကအိတ်ညာအိတ်ချင်ရင်မင်းတို့နေရောက်ကအဲ့ဒီကြောက်တော့မှာအိတ်ဦးလေးကဟောဒီအောက်ကအိတ်မယ်ဟုတ်ပါရဲ့ကျွန်တော်တို့ဒီပေါ်အိတ်မယ်ဟေးသမင်းလေးစားမြဲဒီကတော့ဘာမှမသိချဘူးနော်သမင်းစားတယ်စားတယ်နဲ့ဖြစ်နေပြီသမင်းစားတယ်ဖြစ်နေပြီပြီးတော့စားတိုင်မှာဘူးလေငါရဲ့ဘဝကအပွားကြီးကိုဆောင်းပြီးတော့သမင်းကြီးအောင်ပါပဲသမင်းကြီးအောင်ပါပဲဟဲ့ဟဲ့ပါလို့လူလေးတို့ခိုက်ခတ်ခိုက်ကြတာဟဲ့ကြီးလေးဟာဘောပါလာရောအေးအဲ့ဒီကမကြီးဝင်မှုရယ်ကွာဟဲ့ကောင်မင်းကမြူးရမလို့မင်းမဟုတ်ပါဘူးကွယ်မင်းတို့ထင်လို့ပါလူမကြားနာမည်သူမကြားဘူးကွယ်အွားကလေကိုဥပုပ်စီရကပြန်လာတာဟုတ်ကဲ့ကွာရိုက်ထဲမှာသမင်းလေးပါလာတယ်ကဲကဲကဲထမင်းတို့စားရစားရပေးစားမညီလေးစားပါရဲ့ကွာစားစားစားရကွာဟောတာတဲ့ပါတို့ဘောပါတဲ့ရောဟောဒီအထုပ်ကိုလည်းမင်းမေးပေးလိုက်မယ်သိလားဟုတ်ကဲ့အဲ့ဒီအထုပ်ကမင်းတို့မင်းတို့ဖေးရအောင်အဲ့ဒါမဖြေနဲ့နော်ဘာလို့လဲဆိုတော့ဘောဘုံအလဲမှာကြားမှာဖြေတိလားဟုတ်ပါဘူးခင်ဗျာပေါ့ပါပြီအဲ့ဒီအထုပ်ကိုလူကိုလည်းမယုံနဲ့ညီလည်းမပုံနဲ့ခြုံလည်းမတင်နဲ့တားတို့ရဲ့နော်ပြောပါဦးမင်းကလူကိုယုံတော့လူယုံတတ်လို့ပေးတတ်တယ်ဟုတ်ကဲ့ငဲကိုပုံတော့ငဲမုံတတ်လို့ကျေတတ်တယ်နော်ခင်ဗျာခြုံတင်တော့ခြုံဝဲပတ်လို့ပြတ်တတ်တယ်တားတို့ရဲ့နော်ဟုတ်ပါပြီခင်ဗျာတိလားကောင်းပါပြီပြတ်ပါပါဒါပေမဲ့လို့မေမေဟာလေးတားငတ်တဲ့အမေမို့လို့နောက်ဆုံးအနေနဲ့ကျွဲကျေစုလေးနှက်အောင်အမေလို့ခေါ်လိုက်ကြသမတဲ့မေမေကိုအမေလို့ခေါ်ကြသမနော်ဒီလေသာလို့ကခေါ်လိုက်ပါကွာမေမေကြီးကတနာပြကြီးပါအေးပါကွာခေါ်လိုက်ပါဘာလဲတနာပါတို့လည်းအမေမရှိဘူးခေါ်လိုက်ပါတတလည်းတနာရပါတယ်ဘုရားရဲ့တတလည်းမလည်းမေမရှိပါဘူးတတခေါ်မယ်နော်ပေါ်ပါခေါ်ပါတာရဲ့မေမေခင်ဗျာလူရဲ့မေမေခင်ဗျာမေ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 မင်းတို့ကမင်းတို့ကမမကြည့်ခြင်းဘူးမကြည့်ခြင်းဘူးဟဲ့မင်းကြီးမကြည့်ခြင်းဘူးလို့သတိရခင်လားတခါစိတ်တော်လဲပါတော့လေအမေဝတ်တိုင်ပါလားမင်းရမင်းရရရရအုတ်သေးဒီတိုင်းပြင်းနဲ့မင်းမဲ့တိုင်းပြင်းဖြစ်နေတယ်ဗျအတိတယ်ဗျဒါကြောင့်ကြောက်ပုံပြင်းစေကြောင့်လှုပ်ထားတာလည်းတန်လေးကြာပြီဟုတ်ပါခဏနဲ့ကြောင့်လိုက်ကြသို့လားလိုက်ကြသို့ရရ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 ဟောလေးမမဗျာမမဖေမမဖေအော်ဘာလို့လဲကျွန်တော်ဘာဖြစ်လို့ဖျားဖျားထူရတာလဲဖျားထူခြင်းဒီယခုကြောက်ဖျားတဲ့ပုံမှာတက်နေတဲ့ပုံကိုယ်ဒီသုံးသပါရှိတဲ့ပုံပေါ်မှာဒါလေးတက်နိုင်တဲ့အတွက်ဖျားထူရခြင်းဖြစ်ပါတယ်ဗျာအနာအားတော့ဘယင်ဖြစ်ပါတယ်ဗျာဟောကျွန်တော်ကရှင်မင်းလားမှန်ပါဗျာဒါပြောလို့ဒီဟိုက်တို့ကြည့်တော့မအောင်ကြီးရဲ့မှန်ပါဗျာဒီပြည့်စင်ဒီသမှုရိပါရရဲ့ခေတ္တမှာဗျာဒီပြည့်စင်ဒီဗမာအောက်ရှောက်ခေတ္တမှာဗျာဒါလေးကျွန်တော်ကလမ်းကြီးမှောင်မောင်းမင်းကြီးရဲ့မှန်ပါဗျာအကူကြီးရေညီလေးကျွန်တော်ကရှင်မင်းဖြစ်သွားပြီတဲ့ကျွန်တော်နားစာရမှာပေါ့ဒီနားဆိုင်ရင်အကူကြီးနားရံပေါ့ဒါကြေဦးလေးကဝင်းကြီးတနေရာသေးကြပြီပေါ့ကွာမှန်ပါဗျာဩဘောကျွတ်တော်မူပါဗျာစီစော်ပြီတော်ဝင်မယ်ညီမညရှင်မင်းလောက်ရအောင်ပါပေါ့နော်မှန်ပါဗျာဒါကြောင့်မို့တိုင်းကြီးချာနေသုံးဆောင်ပိုင်နဲ့ပုံကိုခင်းနေမို့လောင်းမင်းရသဘာကျဲရှင်နှညမဟာလွယ်ဒီရုံးအောင်လားစီရုံးဟိလို့မို့နန်းသိမ့်တော်မူမယ်လူကြီးများမှန်ပါဗျာအလုံးမင်းကြီးများဗျာကျွန်တော်နန်းသိမ့်တော်မူခြင်းပါပဲရုံးလားစီလားမဆွဲပါလားဗျာမှန်ပါဗျာပြောတာစီတာမဆဲရင်ဒီဘောသစ္စာနဲ့မေဝန္တို့အမားဘုံသိလို့ရှင်းပြစီးများထူနေကြကြောင်းပါဗျာဝင်းစာလိုက်တာမင်းကြီးရဲ့ဝင်းစာလိုက်တာညီလေးဘာလို့ခါရပါလားညီလေးဟုတ်တယ်ကူကြီးရဲ့ကျွန်တော်လည်းလေသဖြင့်ကိုသိကျွေးနေတာပဲကူကြီးကလည်းတွေ့နေတာပေါ့မင်းကြီးမြာဟေးအဲ့ဒီမောင်သစ္စာနဲ့မေဝန္တကိုရှင်းတော့ပြည့်စေဗျာဟေးမောင်သ
三个门卫呢，谁找文看咱谁呢？哈！哎呀，哎呀，哎呀，嘿，老弟子，哎呀，老妹嘛，咱这里真的要洗的嘞，你没有洗吧，哎呀，哎呀，洗了就对了。哎呀，本庄位门门大师还有没有？没啥的，老弟子，咱当兵吧，哎呀，咱找我，哎呀，不去。快来你的，这边要多吃大白花。嗯，吃点白花。嘿，马文啊！哎呀，妹妹，妈咋是你们要洗的嘞？要洗吧呀，不要。哎呀，洗了不用了呀。那老不要，没问了，俺刚娘我没有。咱俩要白狗嘛，你不要。咱家我喽，俺弟弟伢俩伢不要，白狗伢臭不要，白狗你嘛，我倒没说比，如今面白的吧呀，不要。为啥来家的呀？为啥来家的呀？毛病啥嘞？没问了，你看到不白呀？老不要，老不要。你妈咋的呀，如今？我妹妹呀，妹妹，我打来的。你是不是有骗你的意思的？啥是没骗你了？俺们来表的阿姨把那黑，表的阿姨把那黑啥？黑皮呀，黑皮我妹妹，妹妹我来见到爸妈，俺在咱们厂买乌黑皮呀。黑皮我妹妹我来，他一挨着来学校来厂买黑皮呀。哎哎，把这芝麻俺妹妹买着吧，妹妹白酒烧比白酒你妈呗，我把着买大爷。啥？别嘞，爸爸老公都带着没家了呢。好个皮皮，为啥来？没有啥，带皮我就没露皮了，咋没露皮了？为啥来皮皮？没呀，没呀，欢迎他给你没给露呀，我没得呀。没呀，大刘大爷，大刘，我来谁的面会嘛？电视里都不能要小弟，弟弟妹妹的家，好聪明啦，俺谁呀的？我大心里比我家大来喽，苏木康到了呀，叫马看面，到了呀，叫马看面。Thank you.